ဒီကနေ့အတွက်သတင်းအကျဉ်းချုပ်ကိုတင်ပြပေးရမယ်ခင်ဗျာ။မြန်မာနိုင်ငံနောက်ဘက်ရခိုင်ပြည်နယ်ကအခြေအနေတွေနဲ့ပတ်သက်လို့မြန်မာဆွေးနွေးအနေနဲ့အထူးစိုးရိမ်မိတယ်လို့မြန်မာဒုတိယသမ္မတဦးဟန်နရီဗန်တီယူကကုလသမဂ္ဂထွေထွေညီလာခံအတွင်းဗုဒ္ဓဟူးနေ့ကမင်းကွန်းပြောကြားသွားပါတယ်။ရခိုင်ပြည်နယ်ရင်းကအခြေအနေဟာတိုးတက်ကောင်းမွန်လာပြီဖြစ်ပေမဲ့လည်းဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကထွက်ပြေးနေကြတဲ့မွတ်စလင်အရေးအတွက်တိုးလာနေတဲ့အပေါ်မှာလည်းစိုးရိမ်မကင်းဖြစ်တဲ့အကြောင်းနောက်ဘာကြောင့်ဒီလိုထွက်ပြေးတယ်ဆိုတာကိုသိလို့ကြောင်းနဲ့တစ်ချိန်တည်းမှာပဲမွတ်စလင်အများစုဟာသူတို့နေရဲ့ရင်းကနေထွက်မပြေးပဲရှိနေကြောင်းကိုတော့လူတွေသိတာအင်မတန်မှနေပါကြောင်းမင်းကွန်းမှထောက်ပြသွားပါတယ်ရခိုင်ပြည်နယ်မြောက်ပိုင်းအခြေအနေဟာဒေတာရင်းနဲ့နိုင်ငံကာရဲ့ညီညွတ်ရေးကိုချင်းချဲအောင်ရောက်နေတယ်လို့အမေရိကန်ဒုသမ္မတမိုက်ပန့်စ်ကပြောလိုက်ပါတယ်မြန်မာနိုင်ငံလုံခြုံရေးတပ်ဖွဲ့တွေအနေနဲ့ဖိနှိပ်မှုတွေကိုရပ်ပစ်ဖို့နဲ့တန်တမာရေးအရာရရှိဖြေရှားဖို့ဆောင်ရွက်မှုတွေကိုထောက်ခံအားပေးဖို့အမေရိကန်အနေနဲ့ထပ်လောင်းတောင်းဆိုပါတယ်လို့ဒုသမ္မတမိုက်ပန့်စ်ကပြောပါတယ်ဒီတော့တွင်အမေရိကန်ဒုတိယလက်ထောက်နိုင်ငံကြားရေးဝန်ကြီးပက်ထရစ်မာဖီယာလည်းမြန်မာနိုင်ငံကိုရောက်ရှိနေပြီးဒီကနေ့မှာတော့ရခိုင်ပြည်နယ်ကဒေတာကန်တာဝန်ရှိသူတွေနဲ့တွေ့ဆုံပါတယ်သတင်းချင်းချုပ်ကိုတင်ဆက်ပေးခဲ့တာပါခင်ဗျာ